အလုံးပဲမင်္ဂလာပါကျွန်တော်ယခုဗီဒီယိုလေးမှာရှင်းပြပေးချင်တာကတော့အဲရာနဲ့ဆက်စပန်ဆိုတဲ့အခန်းလေးပေါ့နော်ဒီခန်းလေးရဲ့ဒီယိုလေးလေးကိုရှင်းပြပေးသွားပါမယ်ရေဦးဆုံးအနေနဲ့ဒီအဲရာဆိုတာဘာလေးလဲဆိုရင်အမှားတွေပေါ့နော်ဆက်စပန်ဒီဝေရာတော့ဘီရှင်းပြပေးသွားပါမယ်ပထမဦးဆုံးအဲရာဆိုတာဘာလဲဆိုရင်အဲရာဆိုတာအမှားတွေပေါ့နော်ဒီအဲရာတွေကိုကျွန်တော်တို့ဘယ်လိုပြန်ပြင်မလ
ဒီနေ့ကျွန်တော်တို့ကတော့ဒီအဲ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 ့
ွင်းတာမသွင်းဖြစ်တာမျိုးတွေဒါမျိုးတွေရှိတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့နှစ်ကုံသို့မဟုတ်လားကုံပေါ့နော်စီးရင်ပိတ်တဲ့အချိန်မှာကျွန်တော်တို့ဒီ ledger account တွေကိုပိတ်ပြီးရင်ကျွန်တော်တို့ကဘယ်ကိုပို့လဲဆိုတော့ try ကိုပို့တယ်ဟုတ်ပြီနော် ledger account ကဒီ ledger account တွေမှန်ကျွန်တော်တို့ကဘာနဲ့ပြန်စစ်တာလဲဆိုရင် try နဲ့ပြန်ပြီးတော့စစ်တယ်ပေါ့နော်အဲ့လို try နဲ့ပြန်စစ်တဲ့အခါမှာ try ဒီ debit နဲ့ credit ဘာဖြစ်နေရမလဲဆိုရင်ညီနေရမယ်ပေါ့နော်အဲ့တော့အဲ့လိုညီနေရမယ့်နေရာမှာကျွန်တော်တစ်ဖက်ပဲစီးရင်သွင်းနေပေါ့နော်တစ်ဖက်ပဲစီးရင်သွင်းနေနောက်ထပ်တစ်ဖက်ကိုစီးရင်မသွင်းဘူးပေါ့နော်အဲ့တော့အဲ့လိုမျိုးစီးရင်မသွင်းခဲ့လို့ရှိရင် try ကညီပါမလားဆိုတော့မညီတော့ဘူးဟောပြီနော်ဟုတ်လား debit နဲ့ credit စီးရင်သွင်းရမယ့်နေရာကို debit တစ်ဖက်ပဲသွင်းနေ credit စီးရင်မသွင်းဖြစ်ဘူးပေါ့နော်ဒါမျိုးဆိုရင် try ညီမလားဆိုတော့မညီဘူးခါလိကြတော့ try ရတော့ debit နဲ့ credit နှစ်ဖက်သလုံးညီနေတယ်ဒါပေမဲ့ transition တစ်ကြောင်းလုံးလုံးကိုစီးရင်မသွင်းဖြစ်တာဟောပြီနော်ဒါမျိုးဆိုရင်လည်း try ရတော့ဘာဖြစ်နေမလဲဆိုရင်လည်းသူကြတော့ try ရတော့ညီနေမယ်ဒါပေမဲ့မှန်လားဆိုတော့လည်းမမှန်ဘူးပေါ့ဟောပြီနော်အဲ့တော့ကျွန်တော်အရင်ဥုံအနေနဲ့ accounting process လေးကိုနည်းနည်းလေးပြန်ပြီးတော့နှွေကြည့်ခြင်းနဲ့ဟုတ်ပြီနော် accounting process ဆိုရင်ကျွန်တော်တို့ဘယ်တွေကနေစလဲဆိုရင် source of document ပေါ့နော်ဟုတ်ပြီ source of document အကြောင်းအရာတွေဒီဘယ်တွေကိုသွားလဲဆိုလို့ရှိရင်ကျွန်တော်တို့နေ့စဉ်စီးရင်သွင်းနေတဲ့ day book တွေကိုသွားတယ်ဟုတ်ပြီနော်ဒီဘုကအကြောင်းအရာတွေဒီကျွန်တော်တို့ဘယ်ကိုတဆင့်ဆက်သွားလဲဆိုလို့ရှိရင်လေဂျာတွေကိုဆက်ပြီးတော့သွားတယ်။ဟုတ်ပြီနော်။ပြီးရင်လေဂျာအကောင့်ညီမှန်ကိုကျွန်တော်တို့ကဘာနဲ့ဆက်လဲဆိုလို့ရှိရင် try နဲ့ဆက်တယ်။ဟုတ်ပြီနော်။လေဂျာအကောင့်ညီမှန်ကို try နဲ့ဆက်တယ်။ try mean တော့ဘာလာလဲဆိုလို့ရှိရင်ကျွန်တော်တို့ဟလာ adjustment နေလာတယ်ပေါ့နော်။ဟလာ adjustment ဆိုတာ depreciation တို့ bad debt တို့ accrued rebate တို့ပေါ့နော်။adjustment นี่ลาပြီးရင်တော့ကျွန်တော်တို့ဘာတွေဆွဲပြီးလဲဆိုလို့ရှိရင် final account นี่ဆွဲပြီးပေါ့เนาะ statement of profit or loss statement of financial position အစရှိသဖြင့်ဆွဲပြီးပေါ့เนาะအဲ့တော့ကျွန်တော်တို့ ledger account นี่ပိတ်တာဒီကျွန်တော်ဘယ်ချိန်မှာပိတ်လဲဆိုတော့ဒီ final account ဆွဲဖို့အတွက်ပေါ့เนาะနှစ်ကုန်တဲ့အချိန်မှာပိတ်လိုက်တယ်ပေါ့ ledger account นี่ပိတ်ပြီးတဲ့အချိန်မှာ ledger account นี่မှန်ကိုကျွန်တော်တို့ဘာနဲ့သွားစစ်လဲဆိုရင် try လို့ခေါ်တဲ့ assumption တန်းနဲ့သွားပြီးတော့စစ်တယ်ဟုတ်ပြီနော် try လို့ခေါ်တဲ့ assumption နဲ့တွားပြီးတော့စစ်တယ်အဲ့ဒီအချိန်မှာ try the debit နဲ့ credit ဘာဖြစ်နေရမလဲဆိုရင်ညီနေရမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အနေနဲ့ဘာလေးကိုအရင်ဆုံးဆွဲပြခြင်းလဲဆိုလို့ရှိရင် try လေးကိုဆွဲပြခြင်းနဲ့ဟုတ်ပြီနော် ledger account ညီမှန်ကို try နဲ့စစ်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဘာကိုဆွဲပြခြင်းလဲဆိုရင် try ကိုဆွဲပြခြင်းနဲ့ဟုတ်ပြီနော်ဥပမာပေါ့နော်ကဲဟုတ်ပြီ။ဒါဆိုရင် try the debit နဲ့ credit ဘာဖြစ်နေရမလဲဆိုရင်ညီနေရမယ်ပေါ့နော်။ try the debit နဲ့ credit ညီနေရမယ်။ဟုတ်ပြီနော်။အဲ့ဒီနေရာမှာဥပမာအနေနဲ့ဗျာ debit မှာအကြောင်းအရာတစ်ခုရှိမယ်ပေါ့နော်။အဲ့ဒီအကြောင်းအရာဒီဟလာဝေဘလောက်ဝင်ထားလဲဆိုရင် debit မှာငွေဟလာ debit မှာ500ရှိမယ်။ပြီးနောက်ထပ်အကြောင်းအရာတစ်ခုကဘယ်လောက်ရှိမလဲဆိုရင်300ရှိမယ်။နောက်ထပ်အကြောင်းအရာတစ်ခုကဘယ်လောက်ရှိမလဲဆိုရင် 1200 ရှိမယ်။ဟုတ်ပြီနော်။ဒါဆို debit မှာစုစုပေါင်းအနေနဲ့ဘယ်လောက်ရှိလဲဆိုလို့ရှိရင်ဟလာ2000ရှိမယ်ပေါ့နော်ပြီးရင် credit မှာကြတော့ကျွန်တော်တို့အကြောင်းအရာတစ်ခုဘယ်လောက်ရှိမလဲဆိုရင်ဟလာ1800ရှိမယ်ပေါ့နော်နောက်ထပ်အကြောင်းအရာတစ်ခုကဘယ်လောက်ရှိမလဲဆိုရင်100ရှိမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ကဟလာဒီ try မှာနောက်ထပ်အနေနဲ့ကျွန်တော်တို့ကဘာမှမရှိတော့ဘူးဟုတ်ပြီနော်နောက်ထပ်အကြောင်းအရာဘာမှမရှိတော့ဘူး debit မှာစုစုပေါင်းဘယ်လောက်ရှိလဲဆိုလို့ရှိရင်
เนาะเครดิตมาอุดตุกว่าบลาชิเลยสุยทองโกยาเวชิเลยเอาพี่เนาะเบเชียงยาวนี่พี่เลยสุยจนเราก็ซีนไปได้เฉิงโกยาวนี่พี่เอาพี่เนาะถ้าสมมุติจริงๆเราจะเปลี่ยนจีบ่เนาะเลขาก้าวนี่เนี่ยมาแท้เลยสุดาดีเตียแท้ซาดีล่ะตะเนลงซาดีล่ะสุยตะเนลงซาดิเอาพี่เนาะดิตะเนลงซาซีนด้วยล่ะแก่ดาดิบ่เนาะแม่นๆๆจนเราเปลี่ยนพี่แล้วบาได้สิตาเลยสุยทรายเนี่ยสิเลยบ่เนาะ เออทรานซิสเตอร์ขามาโหเดบิเนทเครดิตบาเป็นเลยสุยยีลาสุดแล้วไม่ยีอูเพิ่นเลยเอาพี่เนาะแล้วเครดิตมาโหลดาละเดบิเนทมาโหลดาละสุยเราละเลขาที่อะเคาท์นี่ซีนไปได้เฉยยาได้ไซน์เนี่ยไปไปได้บ่เนาะเราเนี่ยไปไปเลยสุยหน้าทองเนี่ยไปเลยล่ะแล้วสุยเครดิตมาบลาโหลนี่เลยสุดแล้ว 100 โหลนี่เนี่ยเอ้ย โหลนี่เราเราว่าเบเนียมามาเลยสุบิ๊ดอ่ะอ้าวผมไม่ตุ้ยๆอ่ะชาเมย์ဆိုလို့ရှိရင်ချက်ချင်းတွေ့နိုင်လားဆိုတော့ချက်ချင်းကျွန်တော်တို့မတွေ့နိုင်ဟုတ်ပြီเนาะချက်ချင်းတွေ့နိုင်လားဆိုတော့မတွေ့နိုင်ဘူးဒါပေမဲ့ကျွန်တော်တို့ကဒီမှာတစ်ချက်ကြည့်ပါเนาะဟာလာစီးရင်ပိတ်တဲ့အချိန်ရောက်နေပြီရောက်တဲ့အချိန်မှာ final account နေဆွဲဖို့အတွက်ကိုကျွန်တော်တို့ကဒီထွန်ကြီးကမညီဘူးဆိုလို့ရှိရင်မညီမရှင်းမစွဲသေးဘူးဆိုလို့ရှိရင်ကျွန်တော်တို့က final account ကတော့တော့နဲ့အဆုံးသတ်နိုင်မှာမလားဆိုတော့အဆုံးမသတ်နိုင်ဘူးဟုတ်ပြီเนาะ အဲ့ဒီအတွက်ကျွန်တော်တို့ကထရိုင်ကိုမညီညီအောင်ညှိမယ်အမှားတွေကိုမရှာသေးဘူးပေါ့နော်အခုဒီမှာကျွန်တော်တို့ဥပမာပြထားတဲ့အတိုင်းဆိုရင် credit မှာဘာလို့လိုနေလဲဆိုရင်တရားလိုနေတယ်လိုနေတဲ့ဘက်ကိုကျွန်တော်တို့ကဘာလို့အရင်ပေါ်ခဲ့လဲဆိုရင် အခုကတော့ suspense ဒီဘယ်ဆက်ဖြစ်သွားလဲဆိုရင် credit side ဖြစ်သွားတယ်ပေါ့နော်အကင်းကြီးဒက်ဘစ်မှာလိုရင် suspense ဒီဘယ်ဆက်ဖြစ်မလဲဆိုရင် debit ပေါ့ဟုတ်ပြီနော်ဒါကြောင့် suspense ဒီဒက်ဘစ် side လား credit side လားဆိုရင်ဘယ် side မှာမဟုတ်ဘူးသူကဘာလဲဆိုလို့ရှိရင်လိုတဲ့ဘက်မှာ suspense ဖော်မယ်ပဲနော်ထိုင်းမညီညီအောင်ညှိမယ်လိုတဲ့ဘက်ကို suspense ဖော်မယ်ဟုတ်ပြီနော်ဖော်ပြီးတဲ့အချိန်မှာကျွန်တော်တို့က final account တွေကိုဆက်ဆွဲမယ်ပေါ့နော်ဟာလာဒီ adjustment တွေညှိမယ်ညှိတဲ့နေရာတွေညှိမယ်ညှိပြီးရင်ဘာဆွဲမလဲဆိုရင် final account ဆွဲမယ် ဟုတ်ပြီနော်ဒါကြောင့် final account ဆွဲပြီးမှကျွန်တော်တို့ကဘာကိုဆက်လုပ်မှာလဲဆိုလို့ရှိရင် final account ဆွဲပြီးမှသာလေကျွန်တော်တို့ adjustment တွေအဲ့ဒီ error တွေပြန်ရှာပြီးတော့ကျွန်တော်တို့ကပြန်ပြီးတော့စီးရင်ညှိမယ်ပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ဆိုလိုချင်တာပထမတစ်ချက်ကျွန်တော်ပြောချင်တာက error တွေရှာရဲဆိုတာဒီ final account ဆွဲပြီးချင်းရှာအဲမဆွဲခင်ရှာတာလားဆွဲပြီးမှရှာတာလားဆိုရင် final account ဆွဲပြီးမှရှာတယ်ပေါ့နော်အဲ့ဒါပြီးမှကျွန်တော်တို့ပြန်ပြီးတော့ adjustment လုပ်မယ်ပေါ့နော်ယောက်ပြီ ဒါဆိုရင်ဘယ်လိုစရာတော့ဒီမှာကျွန်တော်ဥပမာပြောလိုက်တဲ့အတိုင်းဆိုရင် try debit နဲ့ credit ညီတာလားမညီတာလားဆိုတော့မညီတာဟုတ်ပြီနော်မညီတော့ကျွန်တော်တို့ချက်ချင်းအဲ့ဒီအမှားကိုတန်းသိလားဆိုတော့သိရပေါ့နော်ဒါကြောင့် error တွေဒီ try mark try မှာမှားနိုင်တဲ့ error တွေပေါ့နော်ပထမဆုံးအဲ့ဒါကဘာလဲဆိုလို့ရှိရင် try မကိုက်တော့အမှားပေါ့နော် ပထမဆုံးမှာပါလဲဆိုရင် try မကိုက်တဲ့အမှာ try debit နဲ့ credit ဘာဖြစ်တာလဲဆိုရင်မညီတာဟုတ်ပြီနော်မညီလို့ရှိရင်တနေရာမှာဘာဖြစ်နေလဲဆိုရင်မှားနေတယ်အဲ့လိုအမှားမျိုးကိုဘာလို့ခေါ်လဲဆိုရင် try မကိုက်တော့အမှားလို့ခေါ်တယ်ပေါ့နော် try မကိုက်ရင်တော့ကျွန်တော်တို့ကလိုတဲ့ဘက်ဘာဖော်မလဲဆိုရင် suspend ဖော်မယ်ပေါ့ဟုတ်ပြီနော်နောက်ထပ် number 2 ကျတော့ဘာလဲဆိုလို့ရှိရင် try ရဲ့ debit နဲ့ credit တော့ဘာဖြစ်နေလဲဆိုရင်ညီနေတယ်ဟုတ်ပြီနော်ဟလာကြည့်ဟုတ်ပြီဒီမှာတစ်ချက်ကြည့်မယ်ပေါ့နော် debit မှာလည်းဘယ်လောက်လဲဆိုရင် 2000 credit မှာလည်းဘယ်လောက်လဲဆိုရင် 2000 ဒါပေမဲ့ကျွန်တော်တို့ကအဲ့လိုစီးရင်းသွင်းတဲ့အချိန်မှာဥပမာအနေနဲ့တို့ကုန်ပစ္စည်းတွေလက်ငင်းရောင်းထားတာ 1000 ဘူးရောင်းလိုက်တယ်ဟုတ်ပြီနော်ကုန်ပစ္စည်းတွေလက်ငင်းရောင်းတာ1000ဘူးရောင်းရင်တကယ်ဖြစ်ဘယ်လိုသွားမလဲဆိုရင် same မှာ credit cash or bank မှာ debit ဘယ်လောက်သွင်းရမှာလဲဆိုရင်1000စီသွင်းမယ်ဒါဆိုရင် try မှာစုစုပေါင်းအနေနဲ့ရှိတင်တာဘယ်လောက်လဲဆိုရင် 3000 debit 3000 credit 3000 ရှိတင်တာ ဒါပေမဲ့ကျွန်တော်တို့အဲ့ဒီလက်ငင်းရောင်းလိုက်တဲ့တထောင်ကိုလုံးဝစီးရင်မသွင်းဖြစ်ဘူးစီးရင်သွင်းဖို့ကိုမေ့ကြိုင်ခဲ့တယ်ဒါဆိုတော့ debit နဲ့ credit ညီလားဆိုတော့ညီတယ်2000နဲ့ပဲညီနေတာဒါပေမဲ့ထွန်ကြီးကမှန်လားဆိုတော့မမှန်ဘူးဟုတ်ပြီနော်အဲ့လိုအမှားမျိုးကိုကြတော့ဘာအမှားလို့ခေါ်လဲဆိုရင် try ကိုက်တော့အမှားလို့ခေါ်တယ်သူကြတော့ဘာလို့ခေါ်လဲဆိုရင် try ကိုက်တော့အမှားလို့ခေါ်တယ် ဟုတ်ပြီနော်ဒါဆိုလို့ရှိရင် error ဆိုတဲ့နေရာမှာနှစ်မျိုးရှိရယ်ဟဲ့လားဒီ try နေပေါ့နော်
trying နဲ့ပတ်သက်ပြီးတော့မှားနိုင်တဲ့ error နှစ်မျိုးရှိတယ်ပထမတစ်မျိုးကဘာလဲဆိုရင် try မကိုက်တဲ့အမှားဟုတ်ပြီနော်ပြီးနောက်တစ်ခုကျတော့ဘာလဲဆိုရင် try ကိုက်တော့အမှားဆိုပြီးတော့ error မှာဘယ်နှမျိုးရှိလဲဆိုရင်ဒီ try နဲ့ပတ်သက်တဲ့ error ဒီနှစ်မျိုးရှိတယ်ပေါ့ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့အနေနဲ့စဉ်းစားကြည့်မယ်try ကိုက်တဲ့အမှားနဲ့ try မကိုက်တဲ့အမှားမှာဘယ်အမှားကပိုပြီးတော့အန္တရာယ်ရှိလဲ။စည်ရင်သွင်းတဲ့သူတွေအတွက်ဘယ်အမှားပိုပြီးတော့အန္တရာယ်ရှိလဲဆိုရင်နံပါတ်2ဖြစ်တဲ့ try ကိုက်တော့အမှားဒီကျွန်တော်တို့အတွက်ပိုပြီးတော့အန္တရာယ်ရှိပါတယ်။ဟုတ်ပြီနော်။ဘာကြောင့်လဲဆိုရင် try မကိုက်ဘူးဟေ့ဆိုရင်ကျွန်တော်တို့ကငါတို့တော့ဘယ်နေရာမှာမှားနေလဲ။တင်းနေရရာမှားနေပြီဆိုပြီးတော့ကျွန်တော်တို့ကအသေးအတန်ရှာတော့မှာလေ။ဟုတ်လား။မှားပြင်ဖို့အတွက်ကျွန်တော်တို့ကပြင်ဆင်တော့မှာဒါပေမဲ့ try ကိုက်တဲ့အမှားကြတော့ try ရဲ့ debit နဲ့ credit ညီနေတော့ငါတို့ဆွဲထားတာကြီးပြောမှန်နေတယ်ပေါ့ဟုတ်လား debit နဲ့ credit ညီနေတဲ့အတွက်ကိုရီးယားဘာဖြစ်လဲဆိုရင်မှန်တယ်လို့ယူဆတယ်ယူဆပြီး final account ညီဆက်ပြီးတော့ဆွဲတော့မှာဟုတ်ပြီနော်ဒီအမှားမျိုးကြတော့ချက်ချင်းသိနိုင်လားဆိုတော့မသိနိုင်ဟုတ်ပြီနော်ဒါကြောင့် try နဲ့ပတ်သက်ပြီးမှားတဲ့အမှားနှစ်ခုရှိတယ် try မကိုက်တော့အမှားနဲ့ try ကိုက်တော့အမှားဟုတ်ပြီနော်အဲ့လိုအမှားမျိုးတွေထဲမှာပို့ပြီးတော့ NA ရှိတာအကောင့်နဲ့နေတွေအကောင့်နဲ့နေအတွင်းပို့ပြီးတော့ NA ရှိတာဒီဘယ်လိုမှမျိုးလဲဆိုရင် try ကိုက်တော့အမှားကကျွန်တော်တို့အတွက်ပို့ပြီးတော့ NA ရှိပါတယ်ဟုတ်ပြီနော်ကြည့်ဒါဆိုရင်တော့ဒီ error နဲ့ပတ်သက်ပြီးတော့ error နဲ့ suspense နှစ်ခုနဲ့ပတ်သက်ပြီးတော့အနည်းငယ်လေးသိမယ်လို့ပြောဆိုပါတယ်ကြည့်ဒါဆိုရင်ဟုတ်ပြီဒါဆိုရင် try ကိုရောက်လာတဲ့အပေါင်းနေပေါ့နော်မညီသေးဘူးညီတယ်ဆိုတဲ့နေရာပါဘယ်နေရာမှာမှားလို့လဲဆိုရင်အဓိကအားဖြင့်တော့ ledger မှာမှားလို့ပေါ့နော်ဟုတ်ပြီနော်ဒီလိုမှားတာဒီဘယ်ဒီမှာမှားလို့လဲဆိုရင် ledger မှာမှားလို့ try မှာလာပြီးတော့မညီတော့တာဟာလားသို့မဟုတ် ledger မှာစီးရင်မသိဖြစ်လို့ try မှာကျွန်တော်တို့လာပြီးတော့မှားနေတာပေါ့နော် ledger မှာလုံးဝ debit ကို credit ကိုမသွင်းလိုက်ဘူးဆိုရင် try မှာဆက်ပြီးတော့မှားမယ်ပေါ့နော်ဒါကြောင့်အဲ့လို ledger တွေမှာမှားတာကြတော့ error ပေါ့နော်မှားပုံမှားနေ error အနေနဲ့ဘယ်နှမျိုးရှိလဲဆိုရင်6မျိုးရှိရယ်ဟုတ်ပြီနော်အဲ့ဒါဘယ်နှမျိုးရှိလဲဆိုရင်6မျိုးရှိသည်ဒါလေးကိုကောင်းစင်တက်တာပါအဲ့တော့ ledger account ညီမှားရဲပေါ့နော်အဲ့ဒါဘယ်နှမျိုးရှိလဲဆိုရင်6မျိုးရှိရဲ့ပထမဦးဆုံး number 1 error ပါလဲဆိုလို့ရှိရင် error of omission omi sorry omi ssion ပါလဲဆိုရင် error ofomission မြန်မာလိုအဓိပ္ပာယ်ဒီဘာလဲဆိုရင်မေးချင်အမှားဟုတ်ပြီနော်ကျွန်တော်တို့ကပုံစံအတွက်ဖို့အတွက်ပါရည်ရွယ်ပြီးတစ်ခါလေးပြောချင်တာဆိုတဲ့အတွက်ဟာလာသူ့ကိုဘယ်လိုဥပမာပေးနေလဲဆိုရင် omission မေးချင်အမှားဆိုတော့ debit မှာစည်ရင်းသွင်းဖို့မေးနေတယ် credit ပဲသွင်းပြစ်တယ်ဘာလဲဆိုရင်မေးတယ်ဆိုရင်တော့ဒါမေးချင်အမှားဆိုရင်ဘာလို့ခေါ်လဲဆိုရင် error of omission လို့ခေါ်တယ်ပြီးရင် debit မှာစည်ရင်းသွင်းတယ် credit သွင်းဖို့မေ့တယ်ဒါဆိုရင်လည်းဘာလဲဆိုရင် error of omission လို့ခေါ်တယ်ပြီးရင် debit လည်းစည်ရင်းသွင်းဖို့မေ့နေတယ် credit လည်းစည်ရင်းသွင်းဖို့မေ့နေတယ်နှစ်ဖက်စလုံးစည်ရင်းသွင်းဖို့မေ့နေတယ်ပေါ့ဘာလို့ခေါ်လဲဆိုရင် error of omission ဒါကြောင့် error omit ဆိုတာဘာဖြစ်တာမေ့တာပေါ့နော်ဒါကြောင့်ပထမဦးဆုံး number 1 error ဒီဘာလဲဆိုလို့ရှိရင် error of omission ညီမတို့လေးပဲပြောရမယ်ဆိုရင်တော့ဘာလဲဆိုလို့ရှိရင်မေ့ချင်အမှားဟုတ်ပြီနော်ဒါဆိုရင် error တစ်မျိုးတည်ပြီးဘာလဲဆိုရင် error of omission ဘာလဲဆိုရင် major အမှားနံပါတ်2ကြတော့ဘာလဲဆိုရင် error of commission error of commission နံပါတ်2အမှားဒီပါလဲဆိုလို့ရှိရင် error of commission ဟုတ်ပြီနော် error of commission ကြတော့ဘာလဲဆိုလို့ရှိရင်မြန်မာလိုပြောရမယ်ဆိုလို့ရှိရင်နော်စည်ရင်အမျိုးအစားတူစည်ရင်အမျိုးအစားတူတယ်ပြီးရင်ဘာမှားသွားတာလဲဆိုရင်အမည်မှားသွားတာစည်ရင်အမျိုးအစားတူအမည်မှားတာဒါမျိုးမှားတော့ဘာလို့ခေါ်လဲဆိုရင် error of commission လို့ခေါ်တယ်ဥပမာအနေနဲ့ကျွန်တော်တို့က Mr. A ဆိုတဲ့ customer ကိုအကျွေးတရားဖို့ရောင်းလိုက်တယ်ပေါ့ဒါဆိုရင် Mr. A မှာကျွန်တော်တို့ကရရင်ရှိနေတယ်ဘယ်လောက်မှတ်ကမှာလဲဆိုရင်တရားမှတ်ကမှာ
Atau Mr. Ima memang pun yang jenaruh Mr. Bima buat apa lagi dia? Oh, bila Mr. Bima yang yang sihat ya, tu bila apa lagi dia? Tiada orang orang bawa pun itu yang yang sihat tu juga. Alah, trade receive itu korang, kau juga yang sihat tu juga. Tapi memang Ima memang kau jenaruh Bima buat apa lagi dia? Bima buat apa lagi tu? Mr. Ina, Mr. Bima buat apa? Alam juga mahu baru korang tu, era of commission korang. Sehingga juga sahaja no two day, nak kita lebih receive juga. Tapi memang Bima buat apa tu? Bima buat apa? Tapi na, nak tu. Jadi apa? Amat kan je, insurans tu, cuma ni nanti ngah saya pilih cara sebab tu. Kes ni pilih aje. Tapi na, dah tu jadi debit yang kita doa mah, insurans expense kau mah debit dengan aje. Cash mah credit dengan aje. Jadi jadi sini tu pilih apa? Insurans itu pilih aja, na, amat kan je pilih aja. Tahu jadi sini tu ni cuma, amat kan je ni ni mah tu, bahan ni dia tuan tu lah leh soin. Advertise itu korai, cuma kan ini tuan video sini tu lah mili. Tapi na. Jadi, demi efek rupiah ni dah lalu, advertising isman mah demi dengan aze, cash mah credit dengan aze, awi no, terus sini tu lagi. Rasu jadi ni ni, mana mana mah dua lalu tu esei, cunyaga ni, amak hanci ni mah dua, awi no. Tapi mana aku jadi ni, mana ini lalu esei, isman ni juga, awi no, isman cini mah dah, buat jadi kau ni jalan dah, bah mah dah, ni mah dua lah, no. Alah, lepas aku ni ya, amii mah biro sini tu nilai mili, anak mui jalan baru kalau esok ini era of commission, sini amii usah dude amii mah. Abi no, tato ini era mah benar mui si dua esok ini, nampi si dua abi, nale melu usah mah. Ya abi, tato ini nampak tau bi, alah nampak ni bi no, nampak tau ni baru esok ini. Era of principle, P R I N C I P L E. Era of principle. Alah, jangan lupa dia balik solusi tu jangan. Saya ambil sama tu. Saya ambil sama tu. Kamar ada tu ini, kahang sen mar. Abi no, nak kujar apa ada tu ini? Era of principle. Sehingga musa madu kahang sen mar. Abi no, kujar apa dulu hamil ada solusi ini. Cerewa umat ini muda behi ke repair mana, ala. Alah, umum ani ni balas solusi. Alah, contoh ini bi me motor behi ke repair. Motor behi ke repair tu dah balas solusi. Motor behi ke kinsens ye, awi no. Pelak guna balas solusi, contoh ruat teh yang guna balas solusi tu ya. Awi no, motor behi ke kinsens ye, pelak guna balas solusi, teh yang guna balas. What are we get repair surat di? Jadi, lo mana ini cium esok ini? Bah musa le surat, expand musa. Abi no? Tahu ini? Jadi, di what are we get repair dua kos? Jadi, bahannya pilih le surat. Kau mana ini? Kesnya pilih le surat tu ya. Dewi yang sih berdua mana esok ini? What are we get repair? Expand kau mana? Dewi dia. Abi no? Pih kes mana credit dia? Jadi, senyap tuin dia. Tapi, jadi senyap tuin cahaya dua, berdua tuin cahaya le surat ini. Jadi, Moda behi ke kau mah debil tu yang lain. Moda behi ke sura lumayan ini cing, paham juga sahaja sura SM juga sah. Abi no, moda behi ke SM kau mah debil cash mah credit dia tu yang lain. Moda behi ke repay ni, moda behi ke ni mah bawa. Abi no, moda behi ke sura jika SG, moda behi ke repay sura ka expand. Eh, SM ni expand di kau tu jin tunggal sura le, matu. Abi no, terkua. Alah, asal lumayan pasal muda kuat, donsi ye expand. Abi no, kalau statement of profit or loss masih ni deh, expand ni, statement of financial position masih ni deh, asal ni. Kau ni jenis muda ku, asal ni expand. Kau ni ada also jenis ni, no. Bu era of commission jaro, expand jen, asal jen, mara. Alah, arah muka mau jaro, commission lu korre, sini muka satu deh, asal tu deh, asal jen tu deh, ni mara bara. Expand tu ini, expand ni dulu ni, ni mahal barang. Kau cari orang yang mahu aku. Esen expand tu, nampi dah mahal. Soalnya dua, sih, mewah sahaja. Madu, kau senyap, mahal ni lah.
Hello, Mamu Jara Bal Police, Era of Principle. Say ye a mu sam Madu Gonsin Mare Lukoi. Obino, Gadara, Toro Era of Principle, or no, say ye mu sam Madu Gonsin Mare. Gadatu, not that who need a jar of Bal Esrushin, Nabelli Yagame, or no. Nabali chara bale so yin era of origin entry. Daro mchakana chanaru ala chanaru yin mchakana mari shide apa wo no bale so yin era of origin entry. Jamaru ribi ya bale so yin kinkana ma shana yi wo no kinkana ma. You are a Majakana Mada, La Jama in the name, Majakana Mada. Woman in a Tianga Kunduyama, Tiakona Sangatu and I did. Now we know, being Tawaya Kona Sangatuyama, Tawaya Maze Kondu and I did. Allah, taking a new sin today to a missing mobby of Mara. Now we know, being Tawaya Guyama, don't know no good idea. Don't get low poor water. Now we know, being don't know no Guyama, don't know good idea. Don't know low water. Such it is the model. Seeing of winning, Dabby Bama or Rizuing, Kingin and Madwara, or no, a look of my new jar of pile for the swing, era of origin entry, Kingin and Malu, Consina, that day. So we know, get us in, era of origin entry, Ribelido, Nale Melu, you saw it. That's when Agumia era jar of pile solution. Agumia era jar of era of Alethwin complete rebase the core. We know era of complete rebase. Yamalu David Balethwishi in Saint Mara. Tarama Jahana Marela. Originally entry head of Madi. Originally entry of Makin and Mara, the retired Madi. The major era of complete reverse is a sign mara. Tidi never, debit to your memory, credit to your memory. Error debit your credit sign mara below doing like that. Debit my goyama, credit my doing it. Credit my goyama, debit my doing it. Hello, sign mara be doing like that. Jana bar for a swing. Era of complete reverse. Sign mara, be no one in the carriage. Sign mara ye, nasan ye. Sign my ballet away, Nasan Nepi. Are we not? Okay. But you want to listen to your money agent of your judgment? Ah, Pashia Lovene, who can be dead, Teddy. Pan found it over, no? Pashia Lovene, Lovene, Pan found it, who can be dead, Teddy. The town here is what do. Are we not? That's a wishing to do a Bama Besaki Amelazo, eh? Debit. Are we not? Bama Debit Velasi Amelazo, eh? The town she am. Are we not? ဒါပေမဲ့ကျွန်တော်တို့ကစီးရင်သွင်းချလိုက်တော့စိုင်းမှာသွားတယ်ဘက်မှာဒက်ဘစ်မသွင်းဘက်မှာဘယ်ဆိုင်သွားသွင်းလဲဆိုရင် အဘိနောဒါကြောင့်ကျွန်တော်တို့ကဒီလိုစိုက်ဒီမှားသွားတယ်ဆိုရင်နှစ်ဆပြန်ထုတ်မှရမယ်တစ်ဆဆချင်းဆိုခြေယုံပဲရှိသေးတာเนาะကဲဟုတ်ပြီဒါကတော့နောက်ပိုင်းအသေးစိတ်သိရမှာပါဘယ်လိုလဲဆိုရင် error of complete reverse ဟလာပစံနေဒီတိုင်းဥပမာပြောနေမျက်စိနဲ့ရှုံးသွားမှာဆိုလို့ပုံစံနဲ့တကွာကျွန်တော်တို့ဥပမာပြောပြပေးမယ်ဟုတ်ပြီနော်အဲဒါဆိုရင်ငါ့ခုမြောက် Never tell in a jar of barrel solution. Counting
era of compensity. Era of compensity. Now we know. Jamalo Rebeti Barasin, Tujaro, Taisan, Ma. Shabar, no, Marima, era of compensity, the Triagabar, no, Barasin, Taisan, Ma. Tujaro, Bruamulasui, Patama, Matare, a money, Dutia, Mare, a ma, Taisan, do need. Now we know. But I'm a mare a mane, duty a mare a mane, tagline saying, I've been in a soe, two need a. Hello, mamu, jar of alo colesoe, era of compensating, tie sign, malo, covare. No, we know. But you have new solution, you know, in your messoe. Come you see one, come you see the lengthy young like the castle young like the book, come you see lengthy young like the castle young like the bravo young like the diabo young like the. No, we know. That's why Devin Fia Brudom Alessuji, Sima Credi Bralesui, Dia. Oh, we know. B, Kessney, young like that, so they do it. Kess my jar of his item, let's win. Debisai, Dia. A good thing is we are the partner, let's win. Jarudi, Kessney, young like that. Hala, who we see you, Kessney, Lemmy, young like that. That's on Sima Credi, Kessma, Debit. Transition to Kubano. Adam, I don't know, see you doing a chamber. See my credit and Panduyama, good time, but I'll do my lesson. Tia doyama. See you doing a do at Tiama doing, but I'll go up doing a lesson. Tia Nase, Dobido, doing Tare. Oh, we know, Dabatama Uzo, Era. Oh, we know. Nalemino, Patama Uzo, Erama, Cashmar, David Tian doing a man, see my credit, but I'll go up doing a lesson. Tiane Nase, Dobido, doing like it. But I'll go to Alasu, Nase, Buduare. Now, we have general expense. We know general expense is not a bad idea. We know we have a lot of people. We know general expense is not a bad idea. We know that's why we have a lot of people. We know that's why we have a general expense is not a bad idea. We know. B, Jaro Chelman, a B like a Sure, Dre, Vama, Credit, Blood, as we, Naya. Avino, Delosi, and Doyama. Avino, Panama is with Jora, General Eastman, who Chelman, a B like a Sure, Allah, General Eastman, Gauma, Debbie, Van Gauma, Credit. Panamaka, Lengigo, did you young Hara Sure, Dre, C, Gauma, Credit, Cash, Akauma, Debbie Bono, Delosi, and Doyama. Duty at the Hassan in the natural Pilagar, general is my blood will be the garage away, Nayave Pilagar. Oh, we know. Tabby may see in the net, what Nayaman doing who belongs to when I let away, Nayan say, do I be your twin like it. Oh, we know. That's the Panama Carawa, come see Yanichi, my blood pulled away, Nase pulled away. Oh, we know. Duty at the Hassan, general is my Pilagar, Chimale, Debbie, my blood pulled away, Nase pulled away. Oh, we know. That's why you don't need a bouncy one, not the check. Debbie go bouncy mezzo. Guess my debit got a lot less away, they ya. Generally, spam my debit got a lot less away, nay ya. Oh, we know. Try nail bullish him, my suit won't debit my blanket on the way, though ya ne, nesse, pitome. Oh, we know, though ya ne, blanket on the way, nesse, pitome. Being your credit will bound like dolly, see my credit blow less away, the unnesse. Bemaga credit neya. That's a suitable bomb and blowless wing, though ya ne, nesse. Oh, we know. That's a debit got though ya nesse, credit got though ya nesse, so jin ya. Final yawdishima, debit and credit got what he names we, e name. Oh, we know. Tabby me, mela suro, but manu. Sima balapu dwales we, nesse pony day. Oh, we know. Being Jaruti Hare ala di bales rushi, generation mamma balapu niles we, nesse pony day. Raja Patama Mare and Mane, Dutia Mare and Martegas and Angi, Tuabido, Tunida. Oh, we know. Patamataka, Credima, Nase Boudoire, Dutia Kava, Debima, Nase Boudoire. Dija and Naku, the Jasan Mushina, the low on the tight side. Patamataka, Lenny on like that. Other car generally is man with children and be like that. Oh, we know. Bama Jasan Mushibi me, Ala, Jaru, Bama, Patamu Mushibi me, Patama Mare and Mane, Dutia Mare and Martegas and Angi, Tuabido, Tuido, Yinida. Try here about any man as we, ye, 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 ye,
allo ama myo ko ja da ba lo kho le so yin error of compensity lo kho le ba le so yin tai san ama no bi no hla chin chin le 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 yei lai ka me so yin no ba le so lo shi yin prathama ama ni dutiya ama prathama ama ni dutiya ama အဲ့ဒါဆိုရင်တိုက်ဆိုင်စွာဒူနေခြင်းပေါ့နော်ပထမအမှားတဲ့အမှားနဲ့ဒုတိယအမှားတဲ့အမှားတိုက်ဆိုင်စွာဗာဖြစ်နေတာလေဆိုရင်ဒူနေခြင်းတိုက်ဆိုင်စွာဒူနေတာအဲ့တော့မြို့မှာကိုကြားတော့ဘာလို့ခေါ်လဲဆိုရင် error of compensity လို့ခေါ်တယ်ပထမအမှားတဲ့အမှားနဲ့ဒုတိယအမှားတဲ့အမှားတိုက်ဆိုင်စွာဒူနေတယ်အဲ့လိုအမှားမျိုးကိုကြားတော့ဘာလို့ခေါ်လဲဆိုရင် error of compensity တိုက်ဆိုင်အမှားလို့ခေါ်တယ်ဟုတ်ပြီနော် အဲ့ဆိုရင်ဒီနေ့ကျွန်တော်တို့ဒီဗီဒီယိုလေးမှာပြောခဲ့တာဒီအဲ့ဒါအနေနဲ့ဘယ်လိုရှိလဲဆိုရင်ချောင်မျိုးရှိတယ်ပထမတစ်မျိုးကတော့ဘာလဲဆိုရင် error of omission ဘာလဲဆိုရင်ဘေးကျန်အမှဒုတိယအမှကတော့ဘာလဲဆိုရင် error of complete reversal ဘာလဲဆိုရင်စိုက်မှားတယ်စိုက်မှားရင်တော့ဘယ်နှစ်ဆနဲ့ပြန်ရမလဲဆိုရင်နှစ်ဆနဲ့ပြန်ပြရပါမယ်ပြီးနံပါတ်6ကြတော့ဘာလဲဆိုရင် အဲ့ဆိုရင်ကျွန်တော်အဲ့အဲ့ဒါတွေကိုကျင်မိပေါ့နော်ကျင်တဲ့အချိန်ကျရင်ကျွန်တော်တို့ကစီးရင်ဘယ်နှစ်ချက်နဲ့သွားရလဲဆိုရင်3ချက်နဲ့သွားရပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကရေးထားမယ်အဲ့ဒါပြင်လျင်ဟလာအဲ့ဒါပြင်လျင်စီးရင်3ချက်သွားရမယ်ပေါ့နော်နံပါတ်1အချက်ဘာလို့ပါမလဲဆိုရင်မှားနေတဲ့အကောင့်ကိုရှာ အခုနော်နံပါတ်1အချက်ကဘာလဲဆိုရင်မှားနေတဲ့အကောင့်ကိုရှာပြီးမှားတဲ့ပုံစံရေးကြည့်အဲဒီကမှားနေတဲ့အကောင့်ကိုရှာဘာလဲဆိုရင်မှားတဲ့ပုံစံရေးကြည့် ဟုတ်ပြီနော်နံပါတ်1ဒီဘာလို့ရမှာလဲဆိုရင်မှားနေတဲ့အကောင့်ကိုရှာဘယ်နေရာမှာမှားနေလဲဟုတ်လားမှားနေတဲ့အကောင့်တွေးရင်ဟုတ်လားအဲ့ဒီမှားနေတဲ့အကောင့်ကိုရှာတယ်ပြီးရင်ဘယ်လိုမှားနေလဲသူမှားနေတဲ့ပုံစံအတိုင်းရေးကြည့်မယ်ဟုတ်ပြီနော်နံပါတ်2ကတော့ဘာလို့ရမှာလဲဆိုရင်အဲ့ဒီအမှားကိုပြင်ပေးရမယ်ဟုတ်ပြီနော်မှားနေတဲ့အမှားကိုပြင်ပေးမယ်နံပါတ်3ကတော့အမှန်သွင်းပေးရမယ် ဟုတ်ပြီနော်ဒါကြောင့် error ပြင်လေးရင်ဘယ်နှချက်လောက်သွားလဲဆိုရင်3ချက်နံပါတ်1မှားနေတဲ့အကောင့်ကိုရှာတယ်မှားတဲ့ပုံစံရေးကြည့်တယ်နံပါတ်2အမှားပြင်မယ်နံပါတ်3အမှန်သွင်းမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် error နဲ့ပတ်သက်ပြီးပြင်ဆင်ရမယ့်အပိုင်းလေးတွေကျွန်တော်ပြောထားပြီပါပြီဒါကြောင့်ပုံစံတွေတွေ့တဲ့အချိန်မှာကျွန်တော်တို့အတူတူဟဲ့လားဒီ3ချက်နဲ့ဘယ်လိုပြင်သွားမလဲဘယ်လိုအဲဒါလေ